ကချင်ပြည်နယ်မှာမြန်မာစစ်တပ်ထိုးစစ်ဆင်တိုက်ခိုက်နေတာတွေကိုအများဆုံးရပ်ဆိုင်ဖို့နဲ့စစ်မှန်တဲ့ငြိမ်းချမ်းရေးတည်ဆောက်မှုတည်ဆောက်ရေးနဲ့ပတ်သက်ပြီးပြည်ပရောက်မြန်မာအရေးလှုပ်ရှားသူတွေကမြန်မာအစိုးရဖွဲ့နဲ့မြန်မာတပ်မတော်တွေနဲ့တိုက်တွန်းလိုက်ပါတယ်။ဟုတ်ကဲ့။ဒီကြောင့်နဲ့ပတ်သက်ပြီးတော်ညွန်ညွန်ကစူးစီးတင်ပြပါမယ်။ဟုတ်ပါရှင်။ပြည်ထောင်နိုင်